ခုဆိုရင်တော့6တန်းကျောင်းသူ Stella ဟာအပြင်းသွားဖို့လှပြင်နေပါတယ်ပြင်းသွားလိုက်ပြီ Stella ဟာလမ်းလျှောက်နေနေထူးဆန်းတဲ့မျက်မှန်တစ်ခုကောက်တွေ့တဲ့တကယ်တော့အဲ့ဒီမျက်မှန်ဟာအရာရာကိုကောင်းဝစေတဲ့မျက်မှန်ဖြစ်တဲ့ခုနကမအောင်နေရတဲ့ဒီကချင်းချင်းသားရပါရဲ့မိုက်တယ်ငါဖယ်တော့တော့တဲ့လားတနာကြပါပုဆက်လေးရှိရင်တနာကြဟာကတော့စားမကြီးကတော့စားမကြီးငါဒီမျက်မှန်တက်ပြီးကြည့်လိုက်ရဖြစ်သွားမယ်မသိကျောင်းကလာအောင်မယ်။ဟိုမှာငါရဲခဲ့နေတယ်ကွင်းမှာ။ငါနာလာမင်းနဲ့နင်ကငါနဲ့စစ်မတူဘူး။နင်နာနဲ့တယ်။ဟာ!ဟာ!ဆန်းနာ!ငါနေမဲ့တည်းရရဲခဲ့ခြင်းတည်းရ။အာ!ဟို!ဟောငါငငယ်လေးကြိုက်ရတယ်ကောင်းလေးပါလား။ငါနေမကြိုက်ဘာပစံနဲ့ဘိုက်ပူလို့။ငါမှညမဲ့ရှိတယ်။ငါနေရင်ကြိုက်တယ်ဆယ်လားဒီလိုနဲ့စတယ်လာဟာတကယ်မဟုတ်တဲ့ကဘာကြီးကိုတကယ်ထင်ပြီးတော့ပျော်နေတဲ့ငါဘဝအရှမ်းတာရတာပဲစီးစားလက်ရှိရဲ့ငငယ်ချင်းညာလည်းငါ့ကိုဖက်လို့ကြရဲတောင်းစားမိုင်းလည်းမရှိတော့ခုဆိုရင်တော့အယူများကိုရှာဖွေတွေ့ရှိရဲ့အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှာဖွေတွေ့ရှိရဲ့သူကတော့စတယ်လာပဲဖြစ်ပါတယ်စတယ်လာဆိုရင်လောကကြီးကိုအကောင်းမြင်တဲ့မျက်မှန်တက်ပြီးတော့နီနီတီတီယူသွန်းနေတာဖြစ်ပါတယ်ဟာကျမတို့လိုမျိုးလူမျိုးရိုးပါပါတက်နေတာမဟုတ်ပါဘူးဟဲ့စတယ်လာနေတော့မယ်